ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့တိန်ဆယ်ကြီးတန်းနဲ့အဲဝီဖနက်ကိုဝါဆိုအတွက်လက်ဆောင်ပေးလိုက်တဲ့ကိုဖြိုးလေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာတိန်ဆယ်ကြီးတန်းနဲ့အဲဝီဖနက်ကိုဝါဆိုအတွက်လက်ဆောင်ပေးလိုက်တဲ့ကိုဖြိုးလေးကတော့ကိုဖြိုးလေးနဲ့ဝါဆိုတို့နှစ်ယောက်ကတော့ပရိသတ်တွေအားကြရတဲ့အမှုပညာရှင်စုံတွဲလေးဖြစ်ပါတယ်သူတို့နှစ်ဦးကတော့တရက်ကိုတရက်အရန်ချစ်ကြသလိုအရေးတကြီးကြီးနဲ့ချစ်ရသူကိုဂယုဆိုင်လေးရှိပါတယ်ခင်ဗျာဇူလိုင်လဆိုရင်တော့ဝါဆိုမူရဲ့မွေးလာလေးဖြစ်ပါတယ်အဲ့ဒါကိုတည်တဲ့ကိုဖြိုးတယောက်ကတော့ဝါဆိုရဲ့မွေးလာလေးမှာတိတ်ဆဲကြီးတန်းနဲ့အဲဝီဖနက်ကို surprise တိုင်းလိုက်တာပဲဖြစ်ပါတယ်ဝါဆိုကတော့အခုလိုတန်ဖိုးကြီးတဲ့လက်ဆောင်ရတာကြောင့်အရန်ကိုပျော်ရွှင်နေတာကြောင့်သူမရဲ့ Facebook Seminar ပေါ်မှာမျှဝေထားပါတယ်နော်